ကိုပရိသတ်တွေဆက်လက်ပြီးတော့ကြည့်ရှုရမယ့်ရှုတင်မိခင်ကတော့ငပားလို့အမည်ပေးထားရုပ်ရှင်စကားရိုက်ခွင့်ဖြစ်ပါတယ်။ဒရိုက်တာခင်ဆောင်မျိုးကပုံဖော်ထားပြီးတော့တေးဦးဆောင်နေအနေနဲ့အကယ်မီကျော်သူအကယ်မီမေဦးအကယ်မီဆုံးမြတ်သူစာနဲ့အေးမြတ်သူတို့ပါဝင်ထားဖြစ်ပါတယ်။ဒီစကားကပရိသတ်တွေစိတ်ဝင်စားမှုများစကားလေးဖြစ်ပြီးတော့အခုစတင်ပြီးတော့အကောင့်ထဲပေါ်ရိုက်ကူးနေတဲ့ပုံစံကိ
ဒီနေ့မှာမူကောင်းရဲ့အစီအစဉ်ကနေကိုတင်ဆက်ပေးသွားမှာကတော့ဒါရိုက်တာခင်စောမျိုးရှိုက်ကူနေတဲ့ငပစရွေရုပ်ရှင်ဇာတ်ကားကြီးရှိုက်ကူနေတဲ့ရှူတင်မိခင်အစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဝိုင်းသီယုဆောင်ရဲ့အများကြီးပါဝင်တယ်လို့ကရက်တာတွေဒီစားဆောင်နေတယ်လည်းအများကြီးပါဝင်ထားပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့မှာဘယ်လိုဇုံးဝင်ကနေကိုဘယ်လိုသီယုဆောင်တွေကရှိ
ဒီချိုးတို့ကြောင့်တော့ပြောပြနေတော့ဒီကောင်ကလေချမ်းစည်းကိုခွာထိုင်တဲ့ကောင်နေ့စားဝင်ခံတော့ဒီငပစားလန်ထဲမှာပါတဲ့ဥသာကောင်ပေါ့လေဒီလက်ပိုင်ချင်းဒီဥသာကောင်ကိုစောဦးကြီးလာပြီးတော့ကျွန်တော်တို့လာပြီးတော့ကျွန်တော်တို့တမန်အတိုက်ခံရတဲ့အတွက်ဟိုခွက်တို့ပါလို့လာပြီးလာချီငားတဲ့စားဝင်ခံပါလေဒါကျွန်တော်တို့ကိုဘေလူကတော့ဒီ ရင်ရလူမျိုးပေါ့ကျွန်တော်တို့လည်းမိတ်ဆွေသူနဲ့ဖက်စစ်ဒီအနေစက်ခံရတဲ့အတွက်တန်တန်ချက်ဒီရလာတဲ့အတွက်ဒီရစီးပွားခုဖို့အတွက်ငွေလာတောင်းတဲ့အခါအဲ့ဒါပြရိုက်ပါဘီမာကျုံမိမမိပေါ့လေညော်ဒီတော့ကြီးပြ49ဒီလောက်ပေါ့ဗျာဟဲ့နောက်ဘုန်းရတဲ့ရင်90ရှိတယ်ဘွားရပေါ့ ဟိုဒီစကားကြီးကတော့သူခမေကကျွန်တော်ပရိုဒျူဆာဦးချောချောပေါ့เนาะသူကဒီရုပ်ရှင်ကားကြီးကိုဒီငါဘဆိုတဲ့ရုပ်ရှင်ဇာတ်ကားဝတ္ထုကိုသူသဘောကျတယ်ရုပ်ရှင်အဖြစ်ပုံပေါ်တဲ့ခါမှာကျွန်တော်ဇာတ်ကောင်တစ်ခုအနေနဲ့ဒီကားထဲမှာပါဝင်ပေးတာပေါ့အဲ့အတွက်ကြောင့်မဲ့ကျွန်တော်ဒီကားထဲမှာပါဝင်ရရှိခဲ့တာပါနောက်ဒီထဲမှာပါဝင်ရရဲ့ဇာတ်ကောင်ကကြတော့ဒီငါဘဆိုတဲ့ main character ပေါ့เนาะသူရဲ့မတော်တာသေးတဲ့သမတ်ပေါ့နောက်ဇာတ်အလယ်လောက်မှာဆိုလို့ရှိရင်ကျွန်တော်တော့တော်လိုင်းကောင်းဆောင်ဖြစ်သွားမယ်ဟို character နှစ်မျိုးနေရာနေရုပ်ဆောင်မှာပေါ့အချက်ကားလေးတွေ အာသာကားလေးတွေမြန်မြန်ကြည့်ကြတယ်ပေါ့နော်အခုတို့တကယ်ကိုနိုင်ငံရဲ့ဓမ္မတွေရဲ့ဘဝကိုယ့်ရဲ့မျိုးချစ်စိတ်သက်တွေနော်အခုတို့တစ်ချိန်တော့ဖက်စစ်တွေရဲ့နှိမ့်ဆက်ခံခဲ့ရတာတွေပဲယနေ့သူငယ်လေးတွေကိုလည်းကိုတော့မြင်စေခြင်းသိစေခြင်းသင်ခန်းစာယူစေချင်ပါတယ်ဒါကြောင့်မလို့ဒီကားလေးကိုပေါ့နော်အချိန်ပေးပြီးတော့ကြည့်ပြအောင်ကြည့်ပါလို့ဒါလေးတော့မှားလိုက်ချင်ပါတယ် ရှိရပြည်တကတော့တော်ကားတော့မထင်စေချင်ဘူးဘာဖြစ်လို့ဆိုတော့ငပါဆိုလို့ဒီဥစ္စာဒီကစားကားကိုကြီးပြစ်မှာပဲအရင်တော့ကလေသမားတွေအမျိုးဆုံးဖိနှိပ်ခံခဲ့ရတယ်ကိုလိုနီခေတ်မှာဂျပန်ခေတ်မှာတောင်သမားတွေဘယ်လိုဖြစ်ကြမလဲဆိုတာနိုင်ရှင်ကြည့်ကြပေးပါလို့ပြောချင်ပါတယ် ပြီးတော့ဒရိုက်တာအောင်မြင့်ရိုက်ကူးပုံဖော်နေတဲ့ MTV Making နဲ့ပရိသတ်တွေရှုစားဖို့အတွက်တင်ဆက်ပေးခြင်းပါတယ်။ဘလို့အိုင်ဒီယာတွေနဲ့အကောင့်တွေပေါ်သွားမယ်ဆိုတာရယ်ပါဝင်မဲ့အနုပညာရှင်တွေလှုပ်ရှားမှုအကြောင်းအရာတွေကိုအခုလိုပဲတင်ဆက်ပေးခြင်းပါတယ်ရှင်။လူမျိုးနာကျော်ပရိသတ်များခင်ဗျာအနုပညာမိုးကောင်းငယ်စီစဉ်ရဲ့ရှုတင်မေကင်ကဏ္ဍကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင် ပရိသတ်တွေနဲ့မြင်တွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှိရင်ဒါတေးသံရှင်ဖြစ်တဲ့ဝင်းမအိုင်ထွားရဲ့တေးချင်းတပုတ်ကိုရိုက်ကူးနေရမှာပဲဖြစ်ပါတယ်ခင်ဗျာ ဒီတော့ဒီမှာဖျူချာရင်းဆိုတာကဆိုတေးပါဒီဆိုတေးလက်ပေါင်တေးဆောင်နေတာတွေ့ရပါတယ်ဒီတော့ဘယ်တဲ့ချင်းဖြစ်မလဲနောက်ပြီးတော့ဘယ်လိုမျိုးရိုက်ကူးပုံဖော်နေလဲဆိုတာကိုရိုက်ခွင့်အမှတ်တရများနေနဲ့ကြည့်ရှုခံစားပေးကြပါဦးခင်ဗျာ Thank you.
င်းတစ်ချင်းကတော့ဝင်းပါအင်ဒရာဆိုတော့ဗောနော်ဝင်းပါအင်ဒရာ featuring ကကိုဆိုဒေးဆိုထားတဲ့တစ်ချင်းကိုကျွန်တော်တို့ဒီ MTV ပုံစံလေးအဆိုကက်လေးတွေဦးစားပေးပြီးတော့ရိုက်တဲ့တစ်ချင်းလေးရိုက်ခုနေပါတယ်တစ်ချင်းကတော့အချစ်တစ်ချင်းအေးလေးဆိုတော့ဟို sweet ဖြစ်တဲ့တစ်ချင်းလေးပြအဲ့ဒါဆိုတော့ကျွန်တော်ဟို story tag ကိုအဆိုတဲ့ပုံစံလေးကို mood လေးကိုပဲဦးစားပေးပြီးတော့မှကျွန်တော်တို့ setting ပုံစံလေးတွေပြောင်းပြီးတော့မှရိုက်နေတယ်ဒီမိုးရင်းဆိုတော့တော်တော်တွေ့တဲ့အတိုင်းပဲကျွန်တော်တို့မိုးရွာလို့ရှိရင်လည်းနားရတယ်ပြီးတဲ့အခါကျတော့မိုးနဲ့အချိန်နဲ့လုပြီးတော့မှရိုက်နေရတာပေါ့ဟုတ်ကဲ့ဟုတ်ဟိုမိုးရင်းဆိုတော့ကျွန်တော်တို့ကတော့အတက်နိုင်တော့ကတော့ intro ကိုတော့များများရိုက်ဖို့တော့စီစဉ်ထားပါလေဒါပေမဲ့တချင်းတိုင်းလည်းအကုန် intro ပဲလည်းမဖြစ်ဘူးလေအဲ့ဒီတော့ဟိုတချင်းနဲ့ live ဖက်တဲ့ဒီ outdoor ပုံစံမျိုးတွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ရာသီဥတုအခြေအနေကို live ပြီးတော့မှညှိပြီးတော့မှ live ရိုက်ပေးနေရပါတယ်မိုးဝင်မိုးရွာပြီဆိုလို့ရှိရင်လည်းဝင်ပြေးရတာ viral ရှိတာပေါ့2015 November လမှာကျွန်တော်ဒီတောင်ကြီးတစောင်းတိုင်းပွဲကနေစပြီးတော့မှဒီရုပ်ရှင်ကားကြီးကိုရိုက်ဖို့စီစဉ်ထားပါတယ်ခင်ဗျာရုပ်ရှင်ကားကြီးကတော့အနန်းဝိုင်လို့ခေါ်ပါတယ်ဒီစာရေးဆရာမဆရာမမတ်ပုံညာခင်ဝတ္ထုဟိုရိုက်ခုမှဖြစ်ပြီးတော့ဇက်ညွန့်ကလည်းဆရာမမတ်ပုံညာခင်ကိုတိုင်သူခွဲပေးมาဖြစ်ပါတယ်ဟိုစိန်သေးရုပ်ရှင်ထုတ်လုပ်ရေးကနေထုတ်လုပ်มาဖြစ်ပါတယ်ခင်ဗျာဟုတ်